အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥပဒေအကြံပေးရှေ့နေဦးကိုနီကိုလုံခြံခဲ့တဲ့တနတ်သမားဂျီလန်းနဲ့အပေါင်းပါ၃ယောက်ကိုနိုဝင်ဘာ24ရက်က32ကြိမ်မြောက်ရုံးချိန်အဖြစ်ရုံးထုတ်ဆစ်ဆေးခဲ့ပါတယ်။ဒီတစ်ကြိမ်မှာတပ်သိပ်ပစ္စည်းတွေတိမ်းဆဲတဲ့နေရာမှာပါဝင်ခဲ့တဲ့ရှာဖွေတပ်သိပ်တွေဖြစ်တဲ့အင်းစိန်မြို့နယ်ဈေးကုန်းအရှိရက်ကွက်ကယာအိမ်မှု2ယောက်ဖြစ်တဲ့ဦးလာထွန်းနဲ့ဦးတင်မောင်တို့ကိုဆစ်ဆေးခဲ့တာဖြစ်ပါတယ်။အောင်ဝင်းခိုင်ထွက်ပြေးတိမ်းရှောင်တုံးကကိုရိုင်ကားမောင်းပို့ခဲ့တဲ့တရလူပြတပ်သိပ်ရဲထွက်လာရာမြို့နယ်တရားရုံးမှာကြိုတင်ထွက်ဆိုရတာနဲ့ပြီးခဲ့တဲ့32ကြိမ်မြောက်ရုံးချိန်တုန်းကထွက်ဆိုရာဟာကွဲလွဲမှုရှိနေခဲ့ပါတယ်။ရှေ့နေဦးနေလာကဒါကိုဥရိယအရေးယူဖို့လိုအပ်တယ်လို့ပြောပါတယ်။ဘယ်သူမှမပြောဘဲသူ့အတူဘက်လိုက်ပြီးတော့တည်တည်ခံတာဖြစ်တယ်။သူ့ရဲ့ဟိုပုံကိုယ်ကြီးပြဿနာရေပေါ့။ဥပမာဆိုတော့ဒီတက်တည်မမှန်တက်စီခံတိုင်းတည်ခံဒီဘက်ကနေပြောဆို။ဒီကိစ္စကိုသွားရောက်ပြီးတော့ပြောလို့ဆိုတဲ့အခြေအနေမျိုးမဟုတ်ဘူး။တခါတည်းကြလို့ရှိရင်လည်းသူ့ရဲ့ကိုယ်ကြီးကိုယ်တာပတ်သက်မှုကြောင့်လည်းမမှန်တက်စီခံတာဖြစ်တယ်။မိမိရဲ့ကိုကြီးကိုယ်တာကြောင့်ပဲဖြစ်စီဗလိုက်ပြီးတော့ဆက်ဆူရတဲ့ဆိုရှင်တော့တရားရုံးမှာကြံ့ကျင်လာတာပဲ။နော်ကြံ့ကျင်လာတဲ့ပြိဌာန်မှာအမှန်တည်းထွက်ဆိုပြီးတော့ကြံ့ကျင်ထားချက်ကိုဖောက်ပြန်လို့ရှင်တော့ဥပဒေရအရေးယူဖို့လိုအပ်တယ်လို့ပဲပြောချင်ပါတယ်။ဒီလိုမျိုးမမှန်သက်တွေထွက်ဆိုမှုကိုရာဇသက်ကြီးပုံမှ193ရအရေးယူပေးဖို့လျှောက်ထားရမှာတော့တရားရုံးကပုံမှ46ရတရားအမှုအဖြစ်စုံစမ်းစစ်ဆေးသွားဖို့ရှိနေပါတယ်။ဒီအမှုအတွက်တရားလူပြသက်တွေအယောက်80တဲကလက်ရှိအချိန်ထိအယောက်60ကိုရုံးထုတ်စစ်ဆေးသွားပြီးဖြစ်ပါတယ်။အမှုကြောင့်ရပိုင်းကတော့ဟိုတနေ့ကကိုစီယာပြုတ်ရဲ့ညီဝန်ခွဲလာမှုပေါ့နော်ပတ်သက်မှုရှိနေတဲ့ရဲထုတ်လိုင်းကအဓိကထွက်ဆိုတဲ့အခါမှာကျန်းကျင်ပြီးတော့ထွက်တယ်ဒါပေမဲ့လို့သူကကြိုတင်ထွက်ချက်ပေးတော့လေကျန်းကျင်ထွက်တယ်အဲ့ဒီနှစ်ခုကွဲလွဲမှုအရာဥရိယရှိကမမမကန်တက်တည်ခံမှု193နဲ့အရေးယူပေးပါလို့ရှောက်ထားတဲ့အခါမှာဒီနေ့တရားရုံးကရာဇဝတ်ကျင့်တော်မှုတွေပုံမှန်486အရာရာဇဝတ်အထွေထွေမှုရှောက်တယ်ဖွင့်ပြီးတော့စုံစမ်းစစ်ဆေးရမှာဖြစ်လို့ဝိရင်းလုတ်ပါတီးကြအမှုတင်ပါလို့ဒီနေ့ညွှန်ကြားလိုက်ပြီအဥရိယာရှိကနောက်တစ်ပတ်တော့ညွှန်ရလေးလုတ်ပါပေါ့ဗျာเนาะဒါကိုတီးကြသူတို့အမှုတင်တော့မှာပေါ့เนาะအဲ့ဒါရာဇဝတ်မှုဖွင့်စုံစမ်းစစ်ဆေးပြီးတော့ဥပဒေကြောင်ရလိုအပ်ချက်ရှိတယ်ဆိုလို့ရှိရင်တို့အရေးယူဆောင်ရမှာဖြစ်ပါတယ်။ဒီလိုမမှန်တက်တွေလျှောက်ထားမှုကိုနောက်တိုးတရခံပြင်မဖြစ်လာမဲ့33ကြိမ်မြောက်ရုံးချင်းကြရင်တရလူရှင်းနေတွေကလျှောက်ထားဖို့ရှိနေပါတယ်။ဦးနေလာကတော့မမှန်တက်တွေခံရင်ဘလို့ပြစ်ဒဏ်ကြားရောက်နိုင်တယ်လဲဆိုတာတက်တွေတွေအားလုံးကိုကြိုတင်သတိပေးတဲ့အနေနဲ့လှုပ်ဆောင်တာဖြစ်တယ်လို့ပြောပါတယ်။တက်တွေတွေအားလုံးကတရားရုံးရှေ့ရောက်လာလို့ရှိရင်မမှန်တက်တွေခံဒီနေ့သက်သွမှုတွေအားလုံးမဖြစ်စေချင်ဒီနေ့ထွက်ဆိုလို့ရှိရင်ဒီအမှုဖန်ပေါ်ပေါ်ကြီးအတွက်အခက်အခဲရှိတယ်။အကြောင်းမလို့မမှန်တက်တဲ့ခံမှုအတွက်ကိုဒါပထမအဦးဆုံးအနေနဲ့ဇာတော်ကနေပြီးတော့သူ့ကိုမမှန်တက်တဲ့ခံလို့ရှိရင်ဘယ်လိုပြစ်ဒဏ်မျိုးကြားရောက်နိုင်လဲဘယ်လိုအရေးယူမှုပြုလုပ်နိုင်လဲဆိုတာကိုတက်တဲ့အားလုံးကိုကိုတင်သတိပေးရတဲ့အနေနဲ့ဒီကိစ္စကိုရှင်းထားတာဖြစ်ပါတယ်။